အားလုံးပဲမင်္ဂလာပါ KKT Electronic Channel နေပြီးတော့ကြိုဆိုပါရစေခုတစ်ခေါက်မှာဒီ Buck Boost Converter လေးကိုအသုံးပြုပြီးတော့ဒီ12 volt battery ကနေပြီးတော့ဒါဒီ Dell laptop ကိုကျွန်တော်တို့ power supply ပေးကြည့်မယ်နောက်ပြီးတော့ဒီ 3.7 ကနေ 4.2 volt ကြာအလုပ်လုပ်တဲ့ဒီ solar mic လေးတွေကိုလည်းပဲကျွန်တော်တို့ဒီကောက်ကိုအသုံးပြုပြီးတော့ထွန်းကြည့်မယ်ပေါ့နော်သူက Buck Boost Converter လို့ပြောတဲ့အတွက်ပိုအားကို short ချလို့လည်းရတယ်လို့မြင့်လို့လည်းရတယ်ပေါ့နော်အဲ့တော့မူလကပေးမဲ့ပိုအားကဒီမှာ12 volt battery ကိုကျွန်တော်တို့အသုံးပြုမှာဖြစ်တယ်အဲ့တော့12 volt battery ကိုအသုံးပြုပြီးတော့ပိုအားကို short ချပြီးတော့ကျွန်တော်တို့ဒီ solar mic တွေကိုထွန်းကြည့်မယ်နောက်ပြီးတော့12 volt battery ကနေကျွန်တော်တို့ပိုအားကိုမြင့်ပြီးတော့မှဒီ Dell laptop ကိုကျွန်တော်တို့ power supply ပေးသွင်းကြည့်မှာဖြစ်ပါတယ်အဲ့တော့အခြေအနေဘယ်လိုရှိသလဲဆိုတာကိုကျွန်တော်တို့တစ်ချက်လေ့လာကြည့်ရအောင်အဲ့တော့လိုအပ်တဲ့ wire connection လေးတွေကိုကျွန်တော်တို့ချိတ်ဆက်ကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ကလိုအပ်တဲ့ wire connection လေးတွေလုပ်ပေးသွားပြီပေါ့နော်အဲ့တော့ဒီမှာဒီမီကတ်ကိုလည်းပဲဒါကျွန်တော်တို့စူးစမ်းထုတ်ပြီးတော့ဆက်ထားတယ်ဒီကောင်ကိုလည်းဆက်ထားတယ်ပေါ့နော်တော့ကျတော့ B+ B- မှာဆက်ပေးရတာပေါ့နော်ဒီကောင်တွေကကျတော့အဲ့တော့သူကဒီမီကတ်တကကအများဆုံး 4.2 volt ထိပဲလက်ခံနေပေါ့နော် 4.2 volt ကျော်သွားရင်ဒါကတ်ကလောင်သွားမှာဖြစ်တယ်အဲ့တော့ဒီမှာ 3.7 ကနေ 4.2 ကြားမှာလှုပ်တဲ့ကတ်ပေါ့နော်အဲ့တော့ပထမဆုံးဒီ Buck Boost Converter လေးကိုကျွန်တော်တို့လိုအပ်တဲ့ပိုအားတွေရဲ့ ampere တွေကိုကျွန်တော်တို့ရင်ချိန်ကြည့်ရအောင်နော်အဲ့တော့ဒီမှာ power supply ချိန်လိုက်မယ်12 volt ပေါ့နော်12 volt နဲ့ချိန်လိုက်တဲ့အခါမှာဒီမှာအမီလေးလင်းလာပြီအဲ့တော့ဒီမှာ output voltage နဲ့ ampere နဲ့ကဒီမှာကျွန်တော်တို့ဘာမှမပြသေးဘူးဘာလို့ဘာမှမပြသေးလဲဆိုရင်သူက power on ပေးရသေးတယ်ပေါ့နော်ဒီမှာ on off ခလုတ်လေးရှိသေးတယ်အဲ့တော့ဒီမှာဒီဘက်ကခလုတ်ကကျတော့ဒါ input voltage နဲ့ output voltage ကိုကျွန်တော်တို့ကြည့်လို့ရမယ်ခလုတ်လေးပေါ့နော်ဒီဘက်ကကျတော့ဒီ Buck Boost Converter ကိုကျွန်တော်တို့ဖွင့်ပိတ်လုပ်တဲ့ခလုတ်လေးပေါ့နော်အဲ့တော့ဒီ Buck Boost Converter ကိုအသုံးပြုပြီးတော့ကျွန်တော်အရင်ဗီဒီယိုတွေမှာလည်းပဲတခြား electronic device တွေကို power supply ပေးပြီးတော့အသုံးပြုလို့ရမယ်နီလန်းတွေကိုတင်ထားတာရှိပါတယ်အဲ့တော့အရင်ဗီဒီယိုတွေမှာလည်းတွားပြီးတော့လေ့လာကြည့်လို့ရတယ်ပေါ့နော်အဲ့တော့ပထမဆုံးဒီလိုကျွန်တော်တို့ power supply ချိတ်လိုက်တာနဲ့သူကဒီလိုလေးပြနေမယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ on ကိုနှိပ်လိုက်မယ်ဆိုရင်အဲ့မှာဒီမှာမီးစိမ်းလေးလင်းလာပြီးတော့ဒါ output voltage ဒီမှာ7.62 volt ရှိတယ်ပေါ့နော်ဒါ output voltage ကိုပြနေတယ် ampere ကတော့ဒါလုံးမဆွဲတဲ့အတွက်မပြဘူးပေါ့နော်အဲ့တော့ဒီမှာ input voltage ကိုကြည့်ချင်ကျွန်တော်တို့ဒါကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာ input voltage က 12.45 volt ရှိတယ်အဲ့တော့ output voltage က 7.62 ရှိတယ်ပေါ့နော်ဒီအထွက်ကအဲ့တော့ကျွန်တော်တို့ကဒီမီဂတ်က 3.7 လောက်ကနေပဲလုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီသူ့ရဲ့ပိုအားကိုကျွန်တော်တို့ချိန်မယ်ပေါ့နော် short ချလိုက်မယ်ပေါ့နော်အဲ့တော့ short ချလိုက်မယ်ဆိုရင်ဒီဘက်ကကောင်ဒီဘက်ကဒါ CV လို့ရေးထားတဲ့ကောင်ဒီဒါပိုအားကိုအနှိမ့်မြင့်အတိုး short လုပ်လို့ရတဲ့ဟာဖြစ်ပြီးတော့ဒီဘက်က CC လို့ရေးထားတဲ့ကောင်ကကြတော့ဒါ current ကိုအတိုး short လုပ်လို့ရတဲ့ဟာဖြစ်တယ်ပေါ့နော်အဲ့တော့ဒီဘက်က CV ကိုကျွန်တော်တို့အတိုး short လုပ်မယ်အဲ့တော့သူ့ကိုကျွန်တော်တို့နိုင်လက်တန်လဲတဲ့အတိုင်းလဲလိုက်ရင်ပိုအားတဖြည်းဖြည်းနဲ့တက်လာတယ်အဲ့တော့ဒီကောင်ကကြတော့ပိုအား short မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နိုင်လက်တန်ပြောင်းပြန်လဲလိုက်မယ်ပေါ့နော်အဲ့တော့ lithium battery တွေရဲ့အများဆုံးအားပြည့်ဖို့ဖြစ်တဲ့ကျွန်တော်တို့ 4.2 ပတ်ဝန်းကျင်လောက်ရောက်တဲ့အထိကျွန်တော်တို့ဒါကို short ချလိုက်မယ်ပေါ့နော်အဲ့တော့ဒီမှာ short လိုက်ပြီအဲ့တော့ဒီမှာ 4.2 လောက်ပေါ့နော်အဲ့တော့ 4.2 ပတ်ဝန်းကျင်လောက်ကျွန်တော်တို့ဒီမှာထားကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့လောက်ထားပြီးတော့ကျွန်တော်တို့ဒါကပိုအားကိုကျွန်တော်တို့ control လုပ်တာပေါ့နော်အဲ့တော့ဒီမှာကျတော့ ampere ကိုကျွန်တော်တို့လုပ်ကြည့်မယ်ဟုတ်ပြီ ampere ကျတော့ကျွန်တော်တို့လှုပ်ဆွဲပေးရမယ်ပေါ့နော်အဲ့တော့ဒီမှာလှုပ်မဆွဲပေးနဲ့ကျွန်တော်တို့လှုပ်ချင်တယ်ဆိုရင်ဒီနှစ်ခုကိုကျွန်တော်တို့ဒါ short circuit ပေးလိုက်မယ်ပေါ့နော်ဒီကောင်နဲ့ဒီ plus နဲ့ minus နဲ့ကိုကျွန်တော်တို့တွားပြီးတော့ပူးလိုက်မယ်ပေါ့နော်အဲပူးပြီးတော့မှကျွန်တော်တို့ ampere ကိုချိန်လို့ရတယ်ဒါပေမဲ့ဒီလို short circuit လုပ်ပြီးတော့ ampere ကိုချိန်မယ်ဆိုရင်ကျွန်တော်တို့မြန်လေးချိန်ပေးရမယ်ပေါ့နော်တကယ်လို့ကြာခဲ့ရင်ဒါဒီကတ်ကပူပြီးတော့မှလောင်သွားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ short circuit လုပ်တဲ့အခါမှာနည်းနည်းတော့သတိထားပေးရမယ်ပေါ့နော်အဲ့တော့ဒီခုကိုကျွန်တော်ဒီမှာဒီလိုပူးပြလိုက်မယ်ပေါ့နော်အဲ့လိုပူးလိုက်တဲ့ခါမှာဒီမှာ short circuit မီးလေးလင်းလာတယ်ဗောနော်ဒီမှာမီးစိမ်းလေးလင်းမီးနီလေးလင်းလာတယ်ဒီမှာကျ ampere လေးဒီမှာလာပြတယ်ဗောနော်အဲ့တော့ ampere က 3.3 ampere ရှိတယ်အဲ့တော့အမြင့်ဆုံးထားလို့ရတဲ့ ampere ထိကိုကျွန်တော်တို့မြင့်ကြည့်မယ်ဗောနော်အဲ့တော့နိုင်လက်တန်အတိုင်းလဲတဲ့ခါမှာ ampere ကတိုးလာတယ်ဗောနော်အဲ့တော့ပြောင်းပြန်လဲလိုက်ရင် ampere ရော့သွားမယ်အဲ့တော့ဒီကတ်လေးရဲ့အမြင့်ဆုံးအလုံးလုံးနိုင်တဲ့ ampere ထိကျွန်တော်တို့ထားလိုက်မယ်ဗောနော်အဲ့တော့လဲမယ်3.6 3.7 ပေါ့နော်အောက်ပြီး3.8အောက်ပြီး3.8 4 ampere ပတ်ဝန်းကျင်လောက်ထိပဲဒါမြင့်လို့ရမယ်ပေါ့နော်အဲ့တော့သူ့ရဲ့မြင့်ဆုံးလုံးလို့နိုင်တဲ့ ampere ဒီ4 ampere ထိပဲရှိတယ်
အဲ့တော့အမြင့်ဆုံးထားလိုက်မယ်ကျွန်တော်လွတ်လိုက်ဟုတ်ပြီဒါဆိုရင်ဒီကောင်ကဒီကတ်ကိုစမ်းဖို့ ready ဖြစ်သွားပြီပေါ့နော် ampere ကဒါအမြင့်ဆုံးဆွဲလို့ရတဲ့ ampere 4 ampere တွေဆွဲလို့ရမယ်နောက်ပြီးတော့ဘိုအားက 4.2 volt ရှိတယ်ပေါ့နော်အဲ့တော့ဒီမီကတ်လေးတွေကိုတစ်ချက်ကျွန်တော်တို့ဒီအောက်ပုတ်မှာသွားပြီးတော့တက်ကြည့်အောင်နော်အဲ့တော့ဒီမှာကျွန်တော်တို့ဒီကတ်လေးနဲ့ချိတ်ပြီးသွားပြီပေါ့နော်အဲ့တော့ plus minus ကိုချိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ converter လေးကို on ကြည့်မယ်ပေါ့နော်အဲ့တော့ on လိုက်တဲ့အခါမှာဟောဒီမှာမီလေးတွေလင်းလာရေပေါ့နော်ဟုတ်ပြီအဲ့တော့ power ပေးကြည့်မယ်ပေါ့နော်သူ့ရဲ့ဒီ remote လေးနဲ့သူ့ကို power on ကြည့်မယ်ပေါ့နော်အဲ့တော့သူ power on နေလိုက်မယ်ဟုတ်ပြီ on နေလိုက်တဲ့အခါမှာဒီမှာတစ်ချက်ကျွန်တော်တို့ကြည့်ကြည့်မယ်ပေါ့နော်ချက်ကြည့်တဲ့အခါမှာဒီမှာအမီးကလင်းနေတဲ့အတွက်ပေါ့နော်လင်းပြန်နေတဲ့အတွက်ကြောင့်ဒီ boost converter ကိုကျွန်တော်မမြင်ရဘူးပေါ့နော်အဲ့တော့တစ်ချက်နောက်လေးနည်းနည်းဆွဲလိုက်ပြီပေါ့နော်ဟုတ်ပြီအမှကျွန်တော်တို့တစ်ချက်ကြည့်မယ်ဆိုရင်ရေးရေးလေးပဲမြင်ရတယ်ဗောနော်ဒီလိုလေးကြည့်လိုက်မယ်အမှကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်သူက4 volt 4.2 volt ဆွဲပြီးတော့မှ ampere ကကျွန်တော်တို့4 ampere အထိ 4.2 ampere အထိဆွဲတာကိုကျွန်တော်တို့တွေ့ရတယ်ဗောနော်ဒီကတ်လေးကဟုတ်ပြီအဲ့တော့ဒါမျိုးကိုကျွန်တော်တို့နှစ်ကတ်ကိုတပြိုင်နက်တည်းကျွန်တော်တို့ဒါအသုံးပြုလို့ရပါမယ်အဲ့တော့ဒီမှာမီးအားကိုအလင်းအားကိုနည်းနည်း short လိုက်တဲ့10လောက် short လိုက်တဲ့အခါမှာတော့ဒါသူ့ရဲ့ဘိုးကတော့ 4.2 volt ပုံမှန်ဖြစ်ပြီးတော့ ampere ကတော့ 2.2 ကိုယော့သွားတာကိုတွေ့ရတယ်ဗောနော်ဒါ10 short လိုက်တာဗောနော်သူ့ရဲ့လင်းအားဒီကောင်ကအလင်းအားက3 လောက်ထိအတိုး short လုံးလို့ရတဲ့ကတ်ဗောနော်အဲ့ဒီလိုကျွန်တော်တို့အသုံးပြုလို့ရမယ်ဗောနော်အဲ့တော့ဒါ12 volt battery ကနေပြီးတော့ဒါဘိုအားကို short ချပြီးတော့မှဒီ solar မီးကတ်ကိုဒါအသုံးပြုတဲ့ပုံစံလေးကိုကျွန်တော်တင်ပြခဲ့တာဗောနော်အဲ့တော့ဒီလိုကျွန်တော်တို့အသုံးပြုလို့ရမယ်အဲ့တော့မီးအားကိုအမြင့်ဆုံးတင်ကြည့်မယ်ဗောနော်မီးအားကိုဒီမှာဒီ robot လေးနဲ့အမြင့်ဆုံးကျွန်တော်တို့တင်ကြည့်တဲ့အခါမှာတော့4.2 volt အထိအားဆွဲတာကိုကျွန်တော်တို့တွေ့ရတယ်ဗောနော်အဲ့တော့ 4.2 volt လည်းပြဿနာမရှိပါဘူးဘာကြောင့်လဲဆိုတော့သူက4 volt ပဲရှိတဲ့အတွက်ကြောင့်ဒီ ampere နဲ့ volt နဲ့ဒီတစ်ခုကိုမြောက်လိုက်တဲ့အခါမှာကျွန်တော်တို့16 watt လောက်ပဲရှိသေးတယ်ဗောနော်အဲ့တော့ဒီကောင်ကဝက်အားအများဆုံးကဒီကောင်က40 watt လောက်ထိအသုံးပြုလို့ရတယ်ဒါပေမဲ့ ampere က4 ampere လောက်အသုံးပြုတာဖြစ်တဲ့အတွက်ကြောင့်ဒီကောင်လေးပူလာတယ်ဆိုရင်တော့ဒါကျွန်တော်တို့ပန်ကာလေးပဲဖြစ်ဖြစ်တက်တင်တက်ပေးရမှာပြနော်ဟုတ်ပါပြီအဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီ laptop ကိုကျွန်တော်တို့ power supply ကျွေးကြည့်မယ်ပေါ့နော်အဲ့တော့တစ်ချက်ကျွန်တော်တို့ laptop ကိုချက်ဆန်းကြည့်ရအောင်နော်အဲ့တော့ဒီမှာကျွန်တော်တို့ကြိုးလေးတွေကိုကျွန်တော်တို့ဆင်ပြီးသွားပြီပေါ့နော်အဲ့တော့ဒါက DC ချက်ကောင်းပေါ့အဲ့တော့ဒီ laptop အတွက်ကဒီခေါင်းမှာသူနဲ့ကိုက်ညီတဲ့ခေါင်းက Dell ဖြစ်တဲ့အတွက်ကြောင့်ဒီကောင်ပေါ့နော်ဒီကောင်ကိုကျွန်တော်တို့ခေါင်းပြောင်းကိုဒီထိပ်မှာလာပြီးတော့တက်လိုက်မယ်ပေါ့နော်ထိပ်မှာလာပြီးတက်ပြီးတော့မှသူ့ကိုကျွန်တော်တို့ power supply ကျွေးမယ်ပေါ့နော်အဲ့တော့ power supply မချိတ်ခင်ကျွန်တော်တို့ဒီကောင်ကိုပိုအားကိုချိန်ပေးရမယ်ပေါ့နော်ခုနကဒါsolar mica ကတော့ 4.2 volt ထိပဲကျွန်တော်တို့ချိန်ထားခဲ့တာပေါ့နော်အဲ့တော့ဒီမှာတစ်ချက်ပြန်ကြည့်မယ်ဆိုရင်ဒါကိုဖွင့်လိုက်တဲ့အခါမှာဒီမှာ 4.2 volt ပဲရှိတယ်ပေါ့နော်အထွက်က output voltage ကအဲ့တော့ input voltage ကတော့ဒီမှာ 12.4 ရှိတယ် output voltage ကဒီမှာ 4.2 ရှိတယ် ampere ကတော့ဒါကျွန်တော်တို့အများဆုံးထွက်နိုင်တဲ့ ampere အထိဒါချိန်ထားပြီးသားပါเนาะအဲ့လောက်ချိန်ထားပြီးရင်ပြဿနာမရှိဘူးအဲ့တော့ဒီမှာကျွန်တော်တို့ laptop တစ်လုံးကပုံမှန်အဖြစ်တော့ laptop တွေက19 volt 19.5 volt ပေါ့เนาะအဲ့လိုရှိတယ်အဲ့ခါကျတော့ကျွန်တော်တို့သူ့ကို19.5 volt အထိကျွန်တော်တို့တင်ကြည့်လိုက်မယ်ပေါ့เนาะအဲ့တော့ CV ကိုတွားပြီးတော့ကျွန်တော်တို့တင်မယ်အဲ့တော့နိုင်လက်တန်လဲတဲ့အတိုင်းကျွန်တော်တို့လဲလိုက်မယ်ပေါ့เนาะအဲ့တော့လဲတဲ့အခါမှာဒီမှာဘိုးအားတစ်ဖြည်းဖြည်းနဲ့တက်လာတယ်19.5 ရောက်တဲ့အထိကျွန်တော်တို့ဘိုးအားတင်ပြစ်လိုက်မယ်ပေါ့เนาะအဲ့တော့ဒီမှာဖြည်းဖြည်းနဲ့တက်လာတယ်ဗောနော်သူက30 volt ထိတင်လို့ရတယ်လို့ပြောတယ်အဲ့တော့ဒီမှာကျွန်တော်တို့19.5 ရောက်တဲ့အထိကိုလဲလိုက်မယ်ဗောနော်အဲ့တော့ဒီမှာ19.135 ဟုတ်ပြီအဲ့တော့19.5 ရောက်သွားပြီဆိုရင်ကျွန်တော်တို့ရပ်ပြီးတော့မှဒါ laptop ကိုကျွန်တော်တို့ထိုးကြည့်မယ်ဗောနော်အဲ့တော့ဒီမှာကျွန်တော်တို့ laptop ကိုသွားပြီးတော့ supply ထိုးကြည့်မယ်ဗောနော်ဟုတ်ပြီအဲ့တော့ laptop ကိုမှာကျွန်တော်တို့ laptop ကိုထိုးလိုက်ပြီးတော့ laptop ကိုကျွန်တော်တို့ power ဖွင့်ကြည့်မယ်ဗောနော်အော် power မီးလေးတွေမှာ power clock လေးလင်းလာတော့ကျွန်တော်တို့တွေ့ရတယ်
laptop ကပွင့်လာပြီပေါ့နော်ဟုတ်ပြီတစ်ချက်လောက်ကြည့်အောင်ဒီမှာသူက BIOS တက်လာတယ်ဘာကြောင့် BIOS တက်လဲဆိုတော့သူက Dell ကကြတော့သူကသူ့ရဲ့ original charger မဟုတ်တဲ့အတွက်ကြောင့်သူကဒါ noti တက်တဲ့သဘောပေါ့နော်အဲ့ဒါဒီမှာကျွန်တော် continue ကိုရွေးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာ continue ရှိတယ် continue ကိုတစ်ချက် click လိုက်မယ်ဆိုရင်ပုံမှန်တိုင်းပြန်ဖြစ်သွားမယ်ပေါ့နော် Dell တွေကတော့ဒါအဲ့လိုလုပ်ပေးရမယ်ပေါ့နော် Dell မဟုတ်တဲ့တခြား model တွေကိုတော့ကျွန်တော်တို့လုပ်ဆရာမလိုဘူးပေါ့နော်ဘာကြောင့်လဲဆိုရင် Dell ကကြတော့သူ့ရဲ့ original adapter နဲ့မဟုတ်ဘူးဆိုရင် Dell ရတာလုံးဝသူအားမဝင်ဘူးပေါ့နော် charging မဝင်ပါဘူးအဲ့တော့တခြား Acer တို့ဘာတို့ကကြတော့ဒါ charging ဝင်မယ်အသုံးပြုလို့ရမယ် Dell ကအသုံးပြုလို့မရတာတော့မဟုတ်ရတော့ရတယ်ဒါပေမဲ့သူကကြတော့ battery ကို charging ဝင်မှာမဟုတ်ဘဲနဲ့ direct ဒီကနေပဲအသုံးပြုမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီမှာlaptop ကိုကျွန်တော်တို့စပြီးတော့ဖွင့်နေပြီအဲ့မှာပေါ့နော်အဲ့တော့ ampere ကတော့တက်မလာဘူးပေါ့နော် ampere ကတော့အဲ့လောက်ပဲရှိတယ်တကယ်တမ်းကဒီ laptop တစ်လုံးကအနည်းဆုံး65 watt လောက်ထိရှိတယ်ပေါ့နော်ဒီ Dell laptop တွေကအဲ့တော့ဒီ converter ကိုအသုံးပြုပြီးတော့လည်းပဲကျွန်တော်တို့ဒါ laptop တွေကိုဒီ12 volt battery ကနေပြီးတော့ power supply ကျွေးလို့ရတဲ့ power supply ပေးလို့ရတဲ့အနေအထားမှာရှိပါတယ်အဲ့တော့ဒီမှာ window တက်လာကိုကျွန်တော်တို့ကြည့်မယ်ဆိုရင်window ကတော့တက်လာပြီပေါ့နော်အဲ့တော့ကြည့်လိုက်တဲ့အခါမှာဒီမှာ battery indicator ကတော့သူကမပြထားဘူးပေါ့နော် battery indicator မပြဘူးဘာကြောင့်လဲဆိုတော့သူက Dell လာကြတော့သူကအားမဝင်ဘူးပေါ့နော်အားတော့ဝင်မှာမဟုတ်ဘူး battery ကိုတော့ charging ပေးမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ direct ဒီ battery ကနေပြီးတော့12 volt battery ကနေပြီးတော့ဒီ converter လေးကိုအသုံးပြုပြီးတော့ကျွန်တော်တို့တစ်ဆင့်ခံပြီးတော့မှဒီ laptop တွေကိုကျွန်တော်တို့ချိတ်ဆက်လို့ power supply ပေးပြီးတော့အသုံးပြုလို့ရမှာပဲဖြစ်ပါတယ်အဲ့တော့ဒါကျွန်တော်နမူနာလုပ်ပြထားတာပေါ့နော်အဲ့တော့ဒီမှာဘိုအားကိုကြည့်တဲ့အခါမှာဘိုအားတော့ငြိမ်တယ် 19.4 volt ရှိတယ် ampere ကတော့ဒါ 0.3 0.4 ပတ်ချလဲမှာရှိတယ်ပေါ့နော်အဲ့တော့ဒါလေးကကိုညံရှိသလိုကိုရဲ့ဒီအသုံးပြုခြင်းတဲ့အပေါ်မှာပေါ့နော်ဒီ0ကနေ30 volt ကြား 4 ampere ပေါ့နော်အဲ့ဒီကြားထဲမှာကျွန်တော်တို့စိတ်ကြိုက်အသုံးပြုလို့ရနိုင်မှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်